အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်တဲ့အားလုံးမင်္ဂလာပါဒါအခုဒီ Saudi Arabia Club ဖြစ်တဲ့ Al-Nassr အသင်းက Sadio Mane ကိုပြန်ရောင်းဖို့ပြင်ဆင်နေရှိတယ် Mane ဆိုတာက Liverpool နဲ့အတူအရန်ကောင်းတယ် Bayern Munich ကိုရောက်တဲ့အချိန်မှာသူနည်းနည်းလေးအချိန်ဝါကျသွားတယ် Saudi ကိုရောက်လာပြီးတဲ့အချိန်မှာခြေစွမ်းပြနေရင်ကအခုလက်ရှိမှာ Club ထဲမှာ Cristiano နဲ့ဂျာမာသူ့မှာအသိအစင်မပြေဘူးဆိုတဲ့သတင်းတွေတောက်လျှောက်တက်နေတယ်ဘိုင်ယန်ကိုရောက်သွားတဲ့အချိန်မှာဘွန်ဒက်စလီဂါမှာ9ဂိုးပဲသွင်းပြီးတော့လီဝိုင်ဆာနေနဲ့ပြဿနာတက်တယ်။ဒါတရာသီလုံးမှာ12ဂိုးပဲသွင်းနိုင်ခဲ့တယ်။ဒါပေမဲ့ဆော်ဒီကိုရောက်တဲ့အချိန်ပွဲ90မှာ19ဂိုးထိသွင်းတယ်။ဒါဆော်ဒီပူရီမှာ13ဂိုးသွင်းတယ်။ဒါပေမဲ့လေဒါဆာဒီယိုမာနေကိုဒါအင်နာစာကအငားချဖို့အခြားသင်ကိုကမ်းလှမ်းခဲ့တဲ့အတွက်သူတော်တော်လေးဒေါသထွက်လျက်ရှိတယ်။ဆာဒီယိုမာနေကိုအင်နာစာကနေအဟီတီဟာအသင်းကိုအငားသွားကစားဖို့ကမ်းလှမ်းတယ်ဒါပေမဲ့မာနီကိုယ်တိုင်ကပေချတယ်တစ်ဖက်မှာနာချူဖနန်တက်စ်ပူပူနွေ့နွေ့ပြောင်းသွားတယ်ဒါနောက်ထပ်ဆော်ဒီကလပ်ဖြစ်တဲ့ LAKD ဆိုတဲ့ AKDESTA ဆိုတဲ့အသင်းကိုလည်းထပ်ပြီးတော့ကမ်းလှမ်းတယ်အငားကမ်းလှမ်းမှုကိုမာနီကချက်ချင်းပေချတယ်ဆိုတော့အမှန်တမ်းပြောရင်ဆာဒီယိုမာနီကဆော်ဒီမှာဆက်ရှိခြင်းတယ်ဒါပေမဲ့လေသူ့ရဲ့ကလပ်အင်နာစာကိုယ်တိုင်ကသူ့ကိုရှင်းထုတ်ဖို့ကြိုးစားနေတယ်ခရစ်စတီယာနိုရိုနဲ့အတွဲမညီဘူးအဆင်မပြေဘူးဆိုတဲ့သတင်းတွေတောက်လျှောက်တက်လာတဲ့နောက်ပိုင်းမှာအင်နာစာကသူ့ကိုရောင်းချင်တယ်ဆိုတော့မာနေကအခုလက်ရှိမှာအင်နာစာအသင်းကိုစွန့်ခွာသွားဖို့ရှိတယ်တော့အခုလက်ရှိနေထားရဆာဒီယိုမာနေကဒါသူ့ကစားမဘွားဆိုရင်သူကအခုလက်ရှိမှာအသက်32နှစ်ရှိပြီအမှန်တိုင်းပြောရင်ကျွန်တော်လီဗာပူးမှာ2022တုန်းကတွေ့ရတဲ့မာနေနဲ့တခြားစီပဲ different level ဖြစ်သွားပြီလီဗာပူးတုန်းကဆာဒီယိုမာနေကပွဲတိုင်းကို week in week out world class performance မျိုးပြတယ်အနည်းဆုံးခြေစွမ်းမပြနိုင်တော့မှသူက world rate နဲ့သူ့ရဲ့စွမ်းဆောင်ရည်ကိုအမြဲပြထားပေမဲ့အခုဘွန်ဒက်စလီဂါရောက်သွားတဲ့အချိန်မှာခြေကသူလက်ရှိရှိတဲ့ခြေထားပါတော့အရင်တော့100ရှိရင်ဂျာဘိုင်မြူနစ်ကိုရောက်တဲ့အချိန်မှာ60လောက်ပဲရှိတော့အခုအင်နာဆာမှာသူ50လောက်မရှိတော့သူ့ရဲ့ level ကတော်တော် drop ဖြစ်သွားတာဒါပေမဲ့အခုဆာဒီယိုမာနေကို offer နှစ်ခုရှိတယ် sorry club တဲ့နှစ်သင်းကကမ်းလှမ်းတယ်အထူးဖြင့် ehala ကြီးအဟီတီရဲ့အသင်းကိုအင်နာဆာကခေါ်မလားလို့ပြောတော့သူကနည်းနည်းပောက်ခွဲသွားတယ်အဲ့ဒါလည်းသူပယ်ချတယ်နောက်နာချူပြောင်းတဲ့အသင်းကမ်းလှမ်းဖို့လည်းပယ်ချတာအခုလောလောဆယ်အင်နာစာကသူ့ကိုရောင်းမယ်ဆိုရင်သူ့အနေနဲ့ဥရောပကိုပဲပြန်သွားဖို့ဆုံးဖြတ်ထားတယ်။တနည်းကိုဒါယူရိုသား40တိရတဲ့မာနေကိုလည်းကဥရောပကိုပြန်သွားနိုင်ဖို့ရှိတယ်။ဒီနေရာမှာအင်နာစာကအခု White Chelsea နဲ့အပြောင်းအရွှေ့ကမထင်မှတ်ပဲနဲ့ပြက်ပြင်းသွားနိုင်တဲ့သတင်းတွေတက်နေတယ်။ White Chelsea ကဒါအင်နာစာအသင်းကိုပြောင်းဖို့လည်းသဘောတူထားတယ်။ Juventus ကမွန်ဇာဂိုမာကိုခေါ်ထားပြီးပြီ။ So Chelsea က Everton ဒီအင်နာစာကိုပြောင်းမယ်။ဒါပေမဲ့လေရှက်စနီဟာစိတ်ပြောင်းပြီးတော့ဥရောပမှာပဲဆက်ရှိချင်တယ်ဆိုတဲ့သတင်းတွေတက်နေတယ်။ဒါရှက်စနီနဲ့အင်နာစာရဲ့ကွန်ထရက်ကနှစ်နှစ်စာချုပ်တစ်နှစ်ကိုယူရို19တန်း။ဒါပေမဲ့လေဒါဥရောပမှာဆက်ရှိချင်တယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်လာတော့အင်နာစာကရှက်စနီအပြောင်းအရွှေ့မဖြစ်ရင်သူတို့အနေနဲ့ဂိုးသမားတစ်ယောက်ပြန်ပြောင်းမယ်။ဘာလို့သူတို့ရဲ့ပထမဂိုးသမားဖြစ်တဲ့ဒါဗစ်အော်စတီနာကအော်စပီနာကယာတီခုံတော့စာချုပ်အလွတ်နဲ့ထွက်ပြီးဆိုတော့ဒီနေရာမှာအင်နာစာကဒါ White Chelsea ကိုမရရင်လီဗာပူးရဲ့ကိုယ်သမားဖြစ်တဲ့အာလစင်ဘက်ကကိုခေါ်မယ်ဒါပေမဲ့အာလစင်ဘက်ကတော့အမတန်ခတ်တယ်ခေါ်ဖို့ခတ်တယ်လုံးဝမဖြစ်နိုင်ဘူးလီဗာပူးကလည်းရောင်းမှာမဟုတ်ဘူးသူကလည်းသွားမှာမဟုတ်ဘူးတစ်ဖက်မှာကျွန်တော်အခုလောလောဆယ်ပြန်ကြည့်ချင်းမှာ Man City ကတော့ Ederson ကိုဥရောပ Sorry Club တွေကရောင်းရင်ကမ်းလှမ်းလာရင်ရောင်းမယ်ဆိုတဲ့အကြောင်း Ederson လည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ဒီနေရာမှာ Enasa ကအခု Emery Laporte ကိုလည်းရောင်းမယ်သူလည်းရောင်းဖို့လည်းရောင်းစင်တင်ထားတယ်စပိန်ကလပ်သင်းတသိန်းကကမ်းလှမ်းထားတာ10သန်းလောက်ပဲရှိတယ်သူတို့ကမရောင်းဘူးဒီတက်ပုံများတဲ့ဈေးနဲ့ရမှာဆိုတော့လာပေါ့ကိုရောင်းမယ်အော်စပီနာထွက်မယ်ဆာဒီယိုမာနေလည်းထွက်မှာဖြစ်ပြီးတော့လာမယ့်ရာသီမှာအင်နာစာကအပြောင်းလဲတွေအများကြီးဆက်ပြီးတွေ့ရအောင်မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်